ဒီနေ့မှာတော့ကျွန်မကပေါ့နော်အိမ်မှာလက်တိတ်စီတဲ့ပစ္စည်းလေးတွေပေါ့နော်အမှုမဲ့မမဲ့ဆိုသလိုထားနိုင်မရလေးတွေအကြောင်းနဲ့ပတ်သက်ပြီးတော့ပြောပြချင်တာပဲဖြစ်ပါတယ်တခါလေကျရင်အဲ့ဒီပစ္စည်းသေးလေးတွေကလည်းကိုယ့်ကိုအများကြီးလက်တိတ်စီတယ်လို့အယူဆရှိကြတယ်ပေါ့နော်အဲ့တော့ဘာတွေလဲဆိုတော့နံပါတ်1ကတော့ဒီမသုံးတော့တဲ့ကလန်ဒါအဟောင်းလေးဥပမာအဖြစ်မနစ်ကကလန်ဒါအဟောင်းလေးမျိုးပေါ့အဲ့ဒါတွေကိုဆက်ပြီးတော့ချိတ်ဆွဲထားတာမျိုးလို့ပါလို့ပေါ့နော်ဒါကပြောရမယ်ဆိုရင်တော့ကွာတသက်ဟိုအယူအဆတစ်ခုလည်းဖြစ်တယ်ပေါ့ယုံကျင်တဲ့လူလည်းယုံမယ်မယုံကျင်တဲ့လူလည်းမယုံပေါ့နော်သို့တော်လည်းဒါကဟိုပစ္စည်းအဟောင်းဆိုတာတော့ခုနလိုဘေးရင်နေဒါတွေမဆိုင်နဲ့ပစ္စည်းအဟောင်းเนี่ยတကယ်တော့အိမ်မှာအရင်ကြီးထားလို့ကောင်းတဲ့အထက်မှာမပါဘူးကိုယ့်အတွက်အသုံးမလိုတော့ဘူးဆိုရင်လွတ်ပြစ်တာတော့အကောင်းဆုံးပဲပေါ့နော်အဲ့တော့ဒီကလန်ဒါအဟောင်းနေပြီးတော့ဖုံတက်နေတဲ့ပစ္စည်းအစုတ်အဟောင်းနေအဲ့ဒါတွေအကုန်လုံးကို तू ကွာစေးကြောတန့်စင်ပြီးထိုင်ထားအဲ့လိုမှမဟုတ်ဘူးဆိုရင်လည်းလွတ်ပြင်းလာလွတ်ပြစ်ပေါ့နော်ဒါဖြစ်နိုင်လို့ရှင်တော့သူလွတ်ပြစ်ခိုင်းတာပေါ့အိမ်မှာအဟောင်းအစုတ်ဒီအနွမ်းနေမထားနေပြီးတော့ဓာခဲအဟောင်းနေဓာခဲအဟောင်းနေရလေသူလက်တိတ်စီရဲ့အထင်မှပါတယ်လို့ယူဆတယ်ပေါ့နော်ဒါအရှိတိုင်းဘေးရင်နေမှာလေအဲ့ဒါတော့တော်တော်များများမန်ရှင်ကြတယ်အဲ့တော့ဓာတိခဲနေတတ်တယ်လို့ပါလို့ဒါဟိုယူဆတယ်ပေါ့နော်အဲ့တော့ဓာခဲအဟောင်းနေရလေအင်းကလက်တိတ်စီရဲ့လို့ယူဆတယ်ပြီးတော့ရက်နေတဲ့နာရီလေးပေါ့နော်နာရီလေးရက်နေလို့ရှိရင်အဲ့ဒီနာရီလေးကိုဓာခဲပုံမှန်လေးလဲပေးပါထည့်ပေးပါရက်နေတဲ့နာရီလေးကလည်းမကောင်းစေဘူးပေါ့နော်ပြီးရဲ့အခါကျတော့voucher slip အဟောင်းလေး voucher slip အစုပ်အဟောင်းလေးပေါ့အဲ့ဒါတွေကလည်းအိမ်ကလက်တိတ်စီရဲ့အထက်မှာတစ်ခုပါဝင်မယ်ဖြစ်ပါတယ်အဲ့တော့အဲ့ဒါလေးတွေအိမ်မှာရှိနေဆိုလို့ရှင်တော့ဖယ်ရှားလိုက်ပါเนาะပြီးတော့အမိုက်ကိုဖြစ်နိုင်ရင်နေတိုင်းဖြစ်ပါအမိုက်အဟောင်းလေးကိုအကြာကြီးမထားပါနဲ့အဲ့တော့အမိုက်အဟောင်းလေးအကြာကြီးထားလို့ရှင်အိမ်မှာလည်းအနံ့တယ်မကောင်းဘူးကျန်းမာရေးအတွက်လည်းမကောင်းဘူးလက်လာပါဦးလေပိတ်ဆို့နေပါတယ်ရှင်အဲ့တော့ဒီနေ့ကတော့အဲ့ဒါလေးကိုပြောပြတာပဲဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဘိုက်